จนอซินเปียเนี่ยเนี่ยตက်ละเลยเนี่ยตက်ละတော့ခါလေးじゃဟိုသူကဟိုဘာမှမဟုတ်ပါဘူးဗျာဟိုဒီလိုပါပဲဗျာဘောတော့သူကအဲ့လိုမျိုးဖြစ်တယ်ဘောတော့ဒါပေမဲ့အာကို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 တာလဲတခုခုဖြစ်စီရှင်လို့အာကိုရှိတဲ့နေရာမှာပဲကိုကမနေရှင်လို့ဟိုမြင်တဲ့နေရာမှာကိုစူးစမ်းခြင်းလို့ဘောတော့ဟိုအပြောလဲပြောလဲခံခဲ့ရတယ်ဘောတော့ဘလို့စားရှိတာပဲကိုတည်တည်ချာဟိုဆက်လုံလိုက်တယ်အဲ့ဒါကြောင့်မလို့အားဖြည့်ဖြည့်ပေါ့နော်ကျွန်တော်ဒီတချင်းကိုကျွန်တော်အာစုံမယ်ဟုတ်လားပြီးတော့လဲဒီတချင်းကကျွန်တော်နဲ့လဲကန့်ညီတယ်ဆိုတော့စုပြီးတော့အဲ့ဒီတချင်းကိုကျွန်တော်စုဖြည့်တာပါဗျအာ Uniform E ကိုကျွန်တော်တို့အာစားတော်ကပြောခဲ့တယ်ပေါ့နော်အာတချင်းလေးကဟိုအကတွေလဲအများကြီးမပါဘူးဒါပေမဲ့ဟို Group တချင်းဖြစ်တယ်ပြီးတော့ဟိုအနောက်တိုင်းအဝက်စလပ်တီလိုမျိုးပုံစံလိုမျိုးဖြစ်ပါတယ်ဗျဟုတ်အခုကခီပေါ့ဆိုရင်ကကြရတယ်ရှိတယ်အဲသူတို့တွေကအဓိကကကြတာအဲကျွန်တော်တို့ကကြတော့ကတဲ့ထဲမှာမပါကျွန်တော်နည်းနည်းလေးဟိုအဆူပဲချင်ပူတော့ဦးစားပေးတယ်အဲဒါကြောင့်မလို့ကတာနည်းနည်းလေးတော့ဟိုနည်းနည်းတယ်ပေါ့နော်ဟုတ်ကိုကျွန်တော်ကိုယ်တိုင်ကြတော့ကျွန်တော်ရဲ့ဟို single song တွေဂလုတ်ပြီးကုန်ပြီဗျအာတချင်းလေးအထွက်ဖို့ပဲကြင်မာတော့တယ်အာအဲ့ဒီတချင်းမထွက်ခင်အချိန်မှာကျတော့ကျွန်တော်ကအာအများအပြားကျွန်တော် cover စားတဲ့ချင်းတွေအစုဖြစ်ပါတယ်အာပရိသတ်နဲ့ဆက်သွယ်မပြဖို့ရန်အတွက်အများတန်းဟိုဆက်သွယ်ရှိအောင်တော့ကျွန်တော်လုပ်နေပါတယ်ဗျညမှာကျတော့အစတော့ကတော့ထင်ကြတာကနည်းနည်းလေးဟိုပြားစရာဒီမရှိဘူးလို့ထင်တာမဟုတ်ဘူးဗျဒါပေမဲ့ပြားစရာနေရာအများကြီးရှိတယ်အာကျွန်တော်တို့မြို့တွင်းမှာနေတဲ့အချိန်မှာတစ်ခါလေကြာရင်အလောက်တွေအများပြင်းမာတယ်ပြီးတော့စိတ်ဖိစီးမှုတွေအများရှိတယ်ပေါ့နော်ဒါမဲ့ကျွန်တော်နေမှာပြနေတဲ့အခါမှာဟိုစိတ်ရဲ့ထွဲပေါက်တွေကျွန်တော်ရှာတွေ့ရတယ်အဲ့လိုမျိုးကျွန်တော်ရှာတွေ့နိုင်သလိုအခြားကျွန်တော်တို့ရဲ့အတူတူမျိုးမှာရှိတဲ့ညီကူမာရမတွေမြင်ရဖို့အတွက်အာကျွန်တော်ရှုခင်းလေးတွေကျွန်တော်အများတန်းဟို live တွင်ကျွန်တော်ပြဖြစ်တယ်ပြီးတော့ကြည်လဲတဘာဝရဲ့အခြေအနေတွေဘယ်လိုရှိလဲဆိုတာကိုသူတို့ကိုအများတန်းပြဖြစ်တော့သူတို့လေကျွန်တော်အားကြားတယ်တကယ်လို့သာကျွန်တော် Galaxy Star ကိုကျွန်တော် Galaxy Star မှာပြန်ခဲ့သလိုပေါ့နော်ကျွန်တော်အဲ့လိုမျိုးအာစူးစမ်းခဲ့တယ်ဆိုရင်တော့ကျွန်တော်အခုချိန်မှာတော့တော်တော်လေးကိုသွားနေလောက်ပြီကျွန်တော်ဒီနေ့ဒါပေမဲ့ဟိုတစ်ခါလေကြာရင်ကိုကအဲ့ဒီနေရာမှာပဲဟိုရက်တန့်သွားတယ်ဗျာတိလာတကယ်တော့ဟိုအဲ့ဒီနေရာမှာပဲကိုမပျော်နေပဲနဲ့ဟိုကိုရဲ့ဒုတက်ဝါသနာပါတာကိုဟိုအများရန်လောက်ရင်တော့အာဟိုပူကောင်းတာပေါ့နော် Galaxy Star ကိုပြင်းပြအောင်လှုပ်ပေးခဲ့တဲ့အာမိဘဆရာသမားလုပ်ငန်းရှင်တွေအားလုံးကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်အာသူတို့ကြောင့်လည်းကျွန်တော်အခုနေရာတနေရာရောက်ရှိလာတာပေါ့နော်အာပါရမောင်းစုံတွေနဲ့သူတို့ကိုကျေးဇူးတင်ပါတယ်သူတို့လည်းအခုအချိန်မှာဟိုနားရတော့မဟုတ်ဘူးပေါ့နော်ဟိုအလုံးသူတို့ရဲ့ entertainment တွေသူတို့လုပ်နေတာကိုကျွန်တော်တို့တွေ့ရတယ်ပြီးတော့လည်းအရင်လည်းတွားနေတယ်ဆိုတာကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်အာတကယ်လို့သူတို့လည်းလှုပ်ဖို့အစီအစဉ်တွေရှိတယ်ဆိုရင်တော့အာဒါတော့ကျွန်တော်တော့လှုပ်စေချင်တယ်ပေါ့နော်အားကြရဲဆိုတာသူတို့လည်းစူးစမ်းခဲ့လို့လေကျွန်တော်တို့ကျွန်တော်ဆိုရင်၃နှစ်ပဲစူးစမ်းခဲ့တာဒါပေမဲ့ဟိုအခြားပြိုင်ပွဲဝင်တွေပေါ့နော်ထားတော့အမမီနိုတို့ဆိုရင်သူတို့ကဟိုစူးစမ်းလာခဲ့တာကြာပြီဗျအဲ့ဒါတောင်မလို့သူတို့ရဲ့စူးစမ်းမှုကျွန်တော်အားကြတာပါဗျဟုတ်အဲ့ဒီတချင်ကအကျွန်တော်2015ခရက်ကကြိုက်ခဲ့တဲ့တချင်ပေါ့နော်အာဆရာဒီရမိုဆိုတာကိုကျွန်တော်အရင်သဘောကျတယ်ပေါ့နော်အဲ့ဒါကိုစာသားလေးလည်းအရင်ကောင်းတယ်ပြီးတော့ကွက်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 လည်းမြင်နိုင်တယ်ပြီးတော့ကိုယ့်ရဲ့လိုက်စတိုင်နဲ့လည်းတူနေတယ်ပေါ့နော်တူနေအဲ့ဒါကြောင့်မလို့ဒီတချင်လေးကကျွန်တော်ရွေးချယ်ခဲ့တာဖြစ်တယ်အာပြီးတော့ဒီခါလေးကျရင်ဟိုကျွန်တော်ဆိုရင်ဗျာနေရနေတက်လာတယ်နေရနေတက်လာတော့ဒီခါလေးကျရင်ဟိုသူကဟိုဘာမှမဟုတ်ပါဘူးဗျာဟိုဒီလိုပါပဲဗျာဘောနော်သူကအဲ့လိုမျိုးဖြစ်တယ်ဘောနော်ဒါပေမဲ့အာကိုတာလည်းဟိုတခုခုဖြစ်စီရှင်လို့အာကိုရှိတဲ့နေရာမှာပဲကိုကမနေရှင်လို့ဟိုမြင်တဲ့နေရာမှာကိုစူးစမ်းခြင်းလို့ဘောနော်ဟိုအပြောလဲခံခဲ့ရတယ်ဘောနော်ဒါပေမဲ့အာသူတို့ဘာမှပြန်ပြောစရာမရှိဘူးလားဘာပြောဆိုတော့သူတို့ပြောတာ
อ่ามันนี่แหละเปียอ่ากูว่าบามาเปล่าตามชื่อเป็นเนี่ยกูโหกูรู้จักชื่อดาวเว้ยกูติๆจะโหเซลลงไล่เดอะอะไรจังไม่รู้บาพี่ๆบ่เนาะจ้ะดิทิชิงกูจ้ะเนาะซูมเว้ยบ่พี่รอแล้วดิทิชิงก็จ้ะเนาะเนี่ยแหละใกล้หนีเลยสุดแล้วสุดแล้วไอ้ดิทิชิงกูจ้ะเนาะซูพี่ดาวเว้ยอีน้องก็ตองไว้มากูมาตึมมาลาจ้ะบ่เนาะน้องจ้ะรอกินพี่เนี่ยสุดาตรุฤจอกคลับพี่ๆหว่าพี่รอ ชิดตัวเนี่ยไปจังพี่ๆอะไรมาสีลาเราอย่างกูสีกาลาเลยบ่เนาะพี่รอเลยตะเกเลยหลาป่าเลยพี่รอจังรู้ดีเนี่ยมาตายินดาเลยบ่เนาะตอนเล่นเตะเนี่ยแหละตะคู่ผิดเลยบ่เนาะพี่รอไอ้ลูกเนี่ยก็กูเนี่ยปีนเนี่ยมาสีดากูยังไม่เคยอยู่มีบาเลยเปียอืมที่เล่ากูจังเล่าอย่างเราเจอชื่อเนาะพี่รอพาลิสุลงแก่เลยสุดแล้วโอ้ไอ้เฉยบ่เนาะ ไอ้เฉยพาไอ้เฉยแล้วสุดแล้วโอ้กูเย่กูเย่โอ้ลุงเอ๋ไอ้เฉยเดี๋ยวช่วยดีกว่าจ้ะนะนายเออเชียวเชียวแค่ไหนอะไรบ้างเนาะเออพี่ชวนที่ได้ไอ้เฉยมาโอ้แต่แกลุลุลละละตัวยามะไอ้เฉยมาจ้ะเนาะไอ้เรื่องมีมาตัวไหนแค่บ้างเนาะไอ้เรื่องมีไอ้เฉยจ้ะมาเชียวเชียวแล้วยามอะไรจ้ะกับพ่อมาชีเร่มีขีมยาเอาเลยบ้างเนาะเออจะมาจะน่าจะว่าจะพี่รอกูเย่ลูกอินสันดาพี่รอเสีย ชอบชิ้นชิ้นกูยังจะมาชิ้นไปใส่ในจานเลยมีขีมยาพี่บาซีกูมีอะไรทาร์เลยกูยังตัดมีดมีอะไรทาร์เลยได้ไหมพี่ลาบาซีลูกจุดนั้นสมกันตัวมาเลยจีสุดที่มาเลยจ้ะ